မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မေလာတရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ KNU တပ်မဟာ5ကလက်ရှိကျင်းပနေတဲ့18ကြိမ်မြောက်ကွန်ကရစ်ကိုအချက်3ချက်ပါတောင်းဆိုချက်တစ်ခုကိုပေးပို့လိုက်ပါတယ်။မြောက်ရီမြို့နယ်မဲကနယ်ကြောက်တောင်ဒေသတဝိုက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးမျိုးစုံနဲ့ပစ်ခတ်တိုက်ခိုက်တာတွေဆက်ပြီးတော့လှုပ်ဆောင်နေပါတယ်။သတင်းတော်တွေထဲမှာတော့အိုမန်နိုင်ငံကရွှေပြောင်းအလုပ်သမားတွေထဲမှာချင်းနဲ့ရခိုင်လူမျိုးတွေအပါအဝင်လိမ်ပိုင်းဆိုင်ရာနှောက်ယှက်စော်ကားမှုတွေကြုံတွေ့နေရတဲ့အကြောင်းမွန်ပြည်နယ်မှာရေရှားပမှုပြဿနာကဘလောက်ထိဆိုးနေပြီလဲဆိုတာနဲ့သခိုင်းတိုင်းမှာ NUG အစိုးရကလုပ်ငန်းတွေအပေါ်အခွန်ကောက်ခံမှုတွေလုပ်နေတာမှာဘလို့ခွဲဝေသုံးဆွဲကြမလဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါလတ်တလောကျင်းပနေတဲ့ကရင်မျိုးသားစီယုံကရင်ယူဘဟုရဲ့18ကြိမ်မြောက်ကွန်ကရစ်နဲ့ပတ်သက်ပြီးမူတော်ခရိုင်တပ်မဟာ5ကအချက်3ချက်ပါတောင်းဆိုချက်ကိုပေးပို့တောင်းဆိုလိုက်ပါတယ်။ကရင်ပြည်နယ်အတွင်းတည်ဆောက်နေတဲ့တရုတ်မျိုးတစ်စီမံကိန်းနဲ့ပတ်သက်ဆက်နွယ်တဲ့သူတွေကိုစုံစမ်းစစ်ဆေးအပြစ်ပေးဖို့မူရင်းစေဝါလောင်ကစားဝိုင်းလုပ်ငန်းနဲ့ပတ်သက်ဆက်နွယ်တဲ့ခေါင်းဆောင်တွေကိုစုံစမ်းစစ်ဆေးပြီးအပြစ်ပေးဖို့အဖွဲ့အစည်းအတွင်းလက်ရှိကြုံတွေ့နေရတဲ့ပြဿနာတွေကိုပညာရှင်တွေပါဝင်တဲ့စုံစမ်းစစ်ဆေးရေးကော်မတီတရအဖွဲ့အစည်းပြီးလူတွေ့ဆွေးနွေးဖြည့်ရှင်းဖို့စတာတွေလှုပ်ဆောင်ပြီးမှ KNU ကွန်ကရစ်ကိုကျင်းပဖို့မူတော်ခိုင်တမဟာ5ကအေဘီလာ29ရက်နေ့ရက်စွဲနဲ့တောင်းဆိုလိုက်တာဖြစ်ပါတယ်စီရီတင်မာမှုတွေရှိနေတဲ့ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6နယ်မြေမြောက်ရီမြို့နယ်မဲကနယ်ကြောက်တောင်ဒေသတဝိုက်မှာတော့စစ်ကောင်စီတပ်ကလက်နက်ကြီးမျိုးစုံနဲ့ပစ်ခတ်တိုက်ခိုက်တာတွေဆက်ပြီးတော့လှုပ်ဆောင်နေတယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်ဧပြီလ28ရက်နေ့ည10နာရီခွဲအချိန်လောက်ကစပြီးတပ်မဟာ6နယ်မြေဖြစ်တဲ့မဲကနယ်ကြောက်တောင်ဒေသပတ်ဝန်းကျင်တဝိုက်မှာထိတွေ့တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကဟောင်းဝင်းစာအတွဲလိုက်ပစ်ဒုံစတဲ့လက်နက်ကြီးမျိုးစုံနဲ့ညလုံးပေါက်ပစ်ခတ်တာတွေလှုပ်ဆောင်ခဲ့ပါတယ်။မဲကနယ်ကြောက်တောင်ဒေသတဝိုက်မှာပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်တာတွေဇက်တိုက်လှုပ်ဆောင်နေပြီးရွာတွေတဲကဒေသခံတွေရဲ့လူနေအိမ်တွေထိခိုက်ပျက်စီးမှုတွေရှိနေတယ်လို့တော်လန်ရေးအင်အားစုအဖွဲ့တွေကပြောပါတယ်လက်ရှိအချိန်ထိစစ်ရေးတင်းမာနေတဲ့ဂရီနီပြည်မှာနှစ်နှစ်နေပါအိုးအိမ်စွန့်ခွာလာနေစေစစ်ပေးဆောင်တွေအတွက်စားနပ်ရိက္ခာတွေအထူးသဖြင့်စံတွေဝယ်ယူဖို့တည်ယူဖို့ပုံမှန်ခက်ခဲလာနေတယ်လို့စစ်ပေးဆောင်တွေကပြောပါတယ်စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေမှာပေးမဖြတ်တာတွေစစ်ဆေးတင်းကျပ်တာတွေလည်းရှိနေတယ်လို့ပြောပါတယ်ရှမ်းပြည်တောင်ပိုင်းဖဲခုံမြို့နယ်နောက်ဖက်ချမ်းနယ်ဂရီနီပြည်တီမော့ဆိုမြို့နယ်နောက်ဖက်ချမ်းစစ်ဆောင်ရိက္ခာကိုကူညီပေးနေတဲ့အထက်ကအဖွဲ့တစ်ခုဖြစ်တဲ့ကယန်းဒေတာလူမှုကယ်ဆယ်ရေးကော်မတီ KRC ဝင်တဦးကစစ်ကောင်စီကဆံပေးမတည်တဲ့အကြောင်းတယ်လာတဲ့ဆံအိတ်တစ်ဝက်ပါလာလို့ရှိရင်လဲပေးမတည်တဲ့အပြင်ဖမ်းဆီးရိုက်နှက်သေးကြောင်း KRC ကော်မတီဝင်က KT ကိုပြောပါတယ်ကချင်ပြည်နယ်ဖကန့်ကြောက်စိမ့်တောင်တံတားထိပ်မှာအမျိုးသားတယောက်တကိုယ်လုံးရိုက်နှက်ထားတဲ့ဒဏ်ရာတွေအပြင်တနက်ဒဏ်ရာ၄ချက်နဲ့ပြစ်ဒဏ်ခံခဲ့ရတယ်လို့အဲ့ဒီရုပ်အလောင်းကိုမျက်မြင်တွေ့ရှိခဲ့တဲ့အမျိုးသားတယောက်က KNG ကိုပြောပါရယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါရယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါအရှိအလေပိုင်းဒေတာအိုမန်နိုင်ငံမှာအိမ်အကူအဖြစ်လုပ်ကင်နေရတဲ့ရခိုင်နဲ့ချင်းလူမျိုးတွေအပါအဝင်မြန်မာအမျိုးသမီးတွေဟာလုပ်ငန်းခွင်အတွင်းမှာလိမ်ပိုင်းဆိုင်ရာနှောက်ယှက်စော်ကားမှုတွေနဲ့အလုပ်ချိန်အတွင်းမတရားစီခိုင်းခံရတာတွေရှိနေပါတယ်ဒီကြောင့်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်တလားလောက်ခလားစာမြန်မာငွေကျပ်၈သိန်းရဘောအတွက်မြန်မာအမျိုးသမီးတွေအင်အကူလုလောက်ကရမှာအလုတ်ရှိန်တဲ့ပူပီခိုင်းစီခဲရမုံလိမ်ပိုင်းဆိုင်ရာအနောက်ရှက်ပြူမုံနားရက်မရှိအလုတ်လောက်ကရမုံအလွန်ကျုံခိုင်းစီမုံအစားအသောက်လုံလောက်အောင်မစားရမှုနဲ့ကိုတိလက်ရောက်ရိုက်နှက်ခဲရမုံတွေနဲ့ကြုံတွေ့နေရတယ်လို့ကာယကံရှင်အမျိုးသမီးတွေကပြောပါတယ်
အခုလိုအခြေအနေအရရတွေကိုသူတို့ကိုတာဝန်ယူပို့ပေးခဲ့ပြီးအလောက်ကန်ရှာဖွေပေးတဲ့ agency တွေစီကိုဆက်သွယ်အကူအညီတောင်းပေမဲ့လည်းတစုံတရာဆောင်ရွက်ပေးတာမရှိဘူးလို့ရှင်းအမျိုးသမီးတူကနှရင်းစရာကိုပြောပါရစေ။အဲ့တော့မှတော့ဒီနေ့နေမင်းကိုဆုံးဖြတ်ထားတာပေါ့နော်။ဒီနေ့နေမင်းဆုံးမစာချုပ်လေးလေးအလုံးကိုချုပ်ထားတယ်လေ။နေမင်းဆုံးဖြတ်ထားတယ်ဆိုတော့အဲ့နှလားပိုင်းကနေပြဿနာဖြစ်တယ်နှလားပိုင်းတော့ကတခါပြဿနာဖြစ်တယ်အဲ့အချိန်ကကြုတ်ကုန်လို့လည်းနေရရင်ပေါ့နော်တင်ရမရဘူးဆိုတော့မှအေဂျင့်တွေလည်းပြောဘူးတခါပြရစီဆိုတော့အေးဘာမှမဖြစ်ပါဘူးလို့အဲ့ဒါလေးတွေကိုကြတော့ငါသိခင်နိုင်ပါတယ်ဆိုတော့မြေအိမ်လေးပဲဖြစ်သိနေခဲ့တယ်ပေါ့နော်အေဂျင့်ကကြတော့နောက်၃လပိုင်းပေါ့နော်၃လပိုင်းကစအစာချောင်းကအေးရကနေဒီထဲမှာစိတ်တော်တာစိတ်ဆိုးတာစိတ်ဆိုးတာလည်းဘာမှအားထွေထွေထူးထူးမဟုတ်ဘူးမှအဲ့ဒါလေးချစ်လည်းမဟုတ်ဘူးအဲ့ဟာလေးပေါ်ပေးသွားတာလည်းမဟုတ်ဘူးအဲ့ဒါလေးသူကစိတ်ဆိုးတာစိတ်ဆိုးတာနဲ့ညီမကပါရိုက်တာမနော်သူမရဲ့အလုရှင်အာရက်အမျိုးသမီးဟာဖေဖော်ဝါရီလအတွင်းကလည်းသူမရဲ့နောက်ကျောကိုလက်ဝါးနဲ့ရိုက်နှက်ခဲ့ပေမဲ့ချိန်မိတ်တိတ်ခံခဲ့ရတယ်လို့ဆိုပါတယ်အင်းအခုလုံးနေတဲ့အမျိုးသမီးတွေဟာလုပ်ငန်းခွင်အတွင်းကြုံတွေ့နေရတဲ့အခြေအနေအရရက်တွေကိုတိုင်ကြားခြင်းပေမဲ့လည်းဘာသာစကားအခက်အခဲနဲ့ကူညီပေးနိုင်မယ့်အဖွဲ့အစည်းတွေမရှိတာကြောင့်တိုင်ကြားနိုင်ခြင်းမရှိဘူးလို့အိုမန်နိုင်ငံရှက်နက်စ်မြို့မှာလုပ်ကိုင်နေတဲ့မြေပုံမြို့နယ်ကရခိုင်မြို့သမီးငယ်တူကပြောပါရယ်မြန်မာနိုင်ငံကပွေးစားရီရဲ့အဆက်အသွယ်နဲ့အိုမန်နိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပေမဲ့ရောက်ရောက်ရှင်မှာသူမတို့ရဲ့နိုင်ငံကူလက်မှတ်တွေနဲ့ဖုံးတွေကိုအဲ့ဒီနိုင်ငံကပွေးစားရီကသိမ်းယူထားတယ်လို့ဆိုပါရယ်အလလကန်ရမှာလေမနက်6နာရီကစတင်ကအိမ်မုတ်ကိစ္စတွေကိုဆက်တိုက်လှုံ့ဆော်နေရပြီးနေ့စဉ်ည7နာရီနဲ့7နာရီနောက်ပိုင်းမှသာအိပ်စက်အနာယူရတယ်လို့ပြောပါရယ်ရှမ်းပြည်နယ်တောင်ကြီးမြို့ကအိုမန်နိုင်ငံမှာအိမ်အကူအလုပ်လုပ်ကိုင်နေတဲ့အမျိုးသမီးငယ်တူကသူ့ရဲ့အခက်အခဲကိုခုလိုပြောပါရယ်တတိယနဲ့ဗပြဏဖြစ်လဲဆိုတော့အလုပ်ပြဏကြီးကြီးမားမားမျိုးဒါပေမဲ့အလုပ်မတရားများတော့ဘောနောမနက်4နာရီ40ထားရတယ်အလိုတနေ့နေ့လည်းပိုင်းစနစ်ခွဲထိကျွန်တော်လောက်ရတယ်စနစ်ခွဲမှာအလုပ်ကပြီးရအဲ့ဒီမှာခမင်းစားချိန်ရတယ်ပေါ့အဲ့ဒီညနေတနေ့လောက်တနေ့နေ့လောက်နားပြီးအလုပ်ပြောင်းဝင်ရတယ်အလုပ်ချက်အရမ်းများအရမ်းပင်ပန်းတဲ့နေ့အရမ်းပူတော့ပေါ့အပြင်မှာထွက်ပြီးအလုပ်လုပ်ရဆိုတော့လေအဲ့အကြောင်းဒါမှခံနိုင်ဘူးအိမ်ပြောင်းလို့အလုပ်လုပ်ကရင်လဲစားရှုံးနှစ်နှစ်ကာလကိုအစားကနေပြန်ပြီးလုပ်ကရမှာဖြစ်ပြီးအိမ်ရှင်တတိတွေကိုတိုင်းကလည်းမလုပ်ပေးပြင်ကျင်လို့ရှိရင်ငွေတွေကိုပြန်ရောပေးရမယ်လို့အချက်ကိုင်းပြောဆိုမှုတွေကြောင့်အမျိုးသမီးတွေအများစုဟာချိန်မိတ်ကလုပ်ကင်နေရတယ်လို့မြေပုံမျိုးတွေကရခိုင်မျိုးသမီးငယ်တူကပြောပါရယ်မုံပြည်နယ်ရဲ့မျိုးနယ်အများစုမှာရေရှားပါမှုပြဿနာတွေရင်ဆိုင်နေရပေမဲ့စစ်ကောင်စီဘက်ကကူညီပေးတာတွေမရှိသလောက်နည်းပါးနေတာကြောင့်ပြည်သူတွေအချင်းချင်းကိုထုကိုထဖြည့်ရှင်းနေရတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါရယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါရယ်အပူချင်းပြင်းထန်မှုကြောင့်မုံပြင်းနယ်ရဲ့မော်လမြိုင်ချောင်းစုံပေါင်ကြိုင်မြောမုဒုံနဲ့တံမြူဇံမြို့နယ်တို့မှာရေရှားပါမှုပြဿနာကိုကြံပြီးနောက်ဆူဆူဝါးဝါခံစားနေရတာဖြစ်ပါတယ်။ရေရှားပါမှုဖြစ်ပေါ်နေပြီမဲ့စစ်ကောင်စီဘက်ကကူညီပေးတာမရှိတာကြောင့်ပရိုက်တာအဖွဲ့တွေကဒါအဓိကအကူအညီတောင်းခံနေရတယ်လို့ဒေသခံတွေကဆိုကြပါတယ်။ပရိုက်တာအဖွဲ့တာဝန်ရှိသူတူကတော့ရေရှားပါမှုပြဿနာကိုကြီးရွာတဲ့အပြင်မြို့ပေါ်ရက်ွက်တွေမှာပါကြုံတွေ့နေရပြီမဲ့မိသက်ဌာနကမိသက်တပ်ဖွဲ့နေအထိမ့်မှတ်နေတဲ့သာရှိသွားရောက်လူတန်းမှုအနေချင်းတာရှိတယ်လို့ပြောပါတယ်။ဘယ်တော့ကြည့်ဖြစ်နေလဲဆိုပြီးနေတနာတော့ကြည့်ဆို။မျိုးလေကောင်ရက်ကွက်မှာလေရှိမရောက်ဘူး။အခုဘယ်တော့ပဲရှိတယ်လူတွေကအခုစစ်စစ်ဆုံးလို့မရဘူးဆိုတော့ထွက်လာအတန်ထွက်လာ။ဟိုတော့ညတော့အခုတော့အားီခြေဆိုင်ရာဒီကတော့အားလို့အခုတော့ဒီတက်ဖွဲ့နေပြီးလို့လာတော့မသိဘူးနော်။အဲငါးနေရဒီတက်ဖွဲ့နေပေါ့။အခုဒီလိုပေါ့ဒီကြဒီဒီကြကလည်းပပလိုက်စုကြလို့ပြရအရင်ကပြည်နယ်အတွင်းရေရှားပါမှုပြဿနာဖြစ်ပေါ်ပါကဌာနဆိုင်ရာတွေဖြစ်တဲ့မိသက်စီပင်ရဲနဲ့ထွေအုပ်အပါအဝင်တခြားဌာနဆိုင်ရာတွေကပါရေပေးဝေတာတွေရေအေးမြင့်ရရှိအောင်ရှာဖွေပေးတာတွေရှိခဲ့ပေမဲ့လက်ရှိမှာတော့ကုညီဆောင်ရွက်ပေးတာမရှိတော့ပါဘူးဒေသခံတအုပ်ကလည်းအပူချိန်ပြင်းထန်မှုကြောင့်ကန်တဲ့ရေတွင်းတွေမှာရေခန်းချပြီးရေလုံးဝသုံးစရာမရှိတော့တဲ့အနေအထားမျိုးဖြစ်ပေါ်နေတာကြောင့်ပရိုက်တာအဖွဲ့တွေကတော့အားကိုးနေရတယ်လို့တနင်္သာရီကိုပြောပါတယ်ဒီကလာတော့လေအပူချိန်ပြင်းတဲ့စိတ်ပိုင်းပါတော့ဗောအပူချိန်ပြင်းတော့ဟိုကံနေမှာရှိနေတဲ့ကြည်ကနှာခမ်းကုန်တယ်ခမ်းကုန်တော့ဟိုရေထွက်အားနဲ့ဒုံအားနဲ့ကမမြောက်ဘူးအဲ့လိုဖြစ်သွားတယ်နောက်တော့ကအရင်ကမြေသားတန်နေရှိတယ်အခုမြေသားတန်နေကိုသူတို့ကရေဖြတ်ထားတာကြောအဲ့လိုပေါ့ဒီနေ့ကခက်တဲ့ပြေဝကြသူတို့နေရာရောက်ပြီးလုံးဝဟိုတုံးရမရှိတဲ့အနေအထားမျိုးတွေရောက်သွားတော့
ရေရှားပါမှုပြဿနာကိုပြည်သူတွေအချင်းချင်းပြန်လည်ကူညီကြပြီမဲ့ပရိုက်တာအဖွဲ့တွေမလာနိုင်တဲ့ဒေသတွေမှာဆိုရင်တောက်သုံးရေရှားပါမှုပြဿနာကိုအကြီးကျယ်ရင်ဆိုင်နေရတာပါမူမီနေဟာရေရှားပါမှုပြဿနာကိုနှစ်စဉ်နှစ်တိုင်းဒီဘက်ကိုခံစားရပြီမဲ့ပြီးခဲ့တဲ့2018နဲ့2019ခုနှစ်တို့မှာအဆိုးအဝါဆုံးရင်ဆိုင်ခဲ့ရတာဖြစ်သလိုအခုအခါမှာတော့အပူချိန်ပြင်းထန်မှုနဲ့အတူတကြောပြန်ရေရှားပါမှုကိုထပ်မံရင်ဆိုင်နေရတာဖြစ်ပါတယ်စကိုင်းတိုင်းအတွင်းအခွန်ထမ်းဆောင်နေတဲ့လုပ်ငန်းရှင်တွေကိုတာဝန်ယူမှုတာဝန်ခံမှုပေးမယ်လို့ NUG လက်အောက်ခံကလေးမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောဆိုလိုက်ပါတယ်။မြေပြင်မှာအခွန်ကောက်ခံမှုအခြေအနေတွေကဘယ်လိုရှိနေပါသလဲ။ဘယ်လိုမျိုးခွဲဝေနေကြသလဲ။စတာတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရသတင်းပေးပို့ထားပါတယ်။စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမျိုးမှာမြို့သားညညွတ်ရေးအစိုးရ NUG လက်အောက်ခံကလေးမျိုးနယ်ပြည်သူ့ရဲတပ်ဖွဲ့ KTPP ကအခွန်တွေကိုစတင်ကောက်ခံနေပြီလို့ KTPP ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်။မှန်တယ်သူတို့ရဲ့ပစ္စည်းတွေရောသူတို့ရဲ့ကုန်ပစ္စည်းပြအဓိကသူရဲ့စီးပွားရေးလုပ်ငန်းတွေပေါ့နော်။အဲစီးပွားရေးလုပ်ငန်းတွေကျွန်တော်ဘက်ကထကြောထိတ်ညုံနေမယ်လို့လာပြီးတော့လုပ်နေအပိုင်းတွေရှိရပေါ့နော်။အဲအဲ့လိုမျိုးပိုင်းတွေဆိုရင်ကျွန်တော်တို့အခွန်ဆောင်လိုက်ဆိုကျွန်တော်အနေနဲ့တာဝန်ယူမှုတာဝန်ခံမှုပေးမယ်ပေါ့။ကျွန်တော်တို့ထိတ်ညုံနေမြေမှာရှိရဲ့ဒီနေမျိုးကလာမယ်နေမျိုးမှာတို့ရဲ့ဒီပစ္စည်းတွေပေါ့နော်ဖြန့်ဝင်မယ်ဆိုရင်ကျွန်တော်တို့ဒီတာဝန်ယူမှုတာဝန်ခံမှုပေးမယ်ပေါ့အဲတကယ်လို့ကျွန်တော်တို့အခွန်မဆောင်ဘူးဆိုရင်ကျွန်တော်တို့ရဲ့ထိန်းချုပ်နေမြေရဲ့ရောက်လာလို့ဆိုရင်တော့တာဝန်ယူမှုတာဝန်ခံမှုမပေးနိုင်ဘူးပေါ့ NUG ရဲ့ပြည်ထရေးနဲ့လူဝင်မှုကြည်ကြက်ရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့ကလေးမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖလက်အောက်ခံ KTPP ကဧပြီလ20ရက်နေ့ကစတင်ကောက်ခံနေတာဖြစ်တယ်လို့ပြောပါတယ်ကလေးမျိုးနယ်ပါအဖရဲ့နေမည်ဆိုးမမှုရှိနေတဲ့ဒေသတွေထဲမှာကောက်ခံသွားမှာဖြစ်ပြီးအခုမဆောင်တဲ့လုပ်ငန်းရှင်တွေကိုလုပ်ငန်းပိတ်သိမ်းပြီးအရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်အရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်ဒါအပြင်ပေးဆောင်ရတဲ့အခွန်တွေကလည်းကလေးမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ပကဖပါဖနဲ့ NUGC ကိုပဲဓာတ်ရဲရောက်ရှိမှာဖြစ်ပြီးအဲ့ဒီခွန်တွေကိုအုပ်ချုပ်ရေးကာကွယ်ရေးနဲ့သက်ဆိုင်တဲ့ကိစ္စရပ်တွေမှာပဲခွဲဝေသုံးစွဲသွားမှာဖြစ်တယ်လို့ပြန်ချာရေးတာဝန်ခံကဆက်ပြောပါတယ်ကျွန်တော်တို့ကတော့လုံခြုံရေးဆိုင်ရာကာကွယ်ဒီတည်င်းတွေထုတ်လွှင့်မှလည်းမဟုတ်ဘူးဘယ်သူအခွင့်ဆောင်နဲ့ဘယ်သူခွင့်ဆောင်နဲ့ဆိုတော့လည်းကျွန်တော်တို့ပိတ်နေထုတ်ပြန်နေမှလည်းမဟုတ်ဘူးတခြားတက်ကိုအကြောင်းအချက်တွေလည်းမဟုတ်ဘူးလေနော်လက်ရှိကောက်ခံတဲ့အခွန်မျိုးစားတွေထဲမှာမြို့နယ်စီပင်သာယာရေးနဲ့တရားစာတဆိုပြီးနှမျိုးတက်မှတ်ကောက်ခံသွားမှာဖြစ်ပါတယ်စီပင်သာယာရေးကရရှိတဲ့အခွန်တရားရာခိုင်နှုန်းကိုကလေးမြို့နယ်ပအဖအဖွဲ့ကစီမံခွင့်ရမှာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်တရားစာတအခွန်ရဲ့တရားရာခိုင်နှုန်းထက30ရာခိုင်နှုန်းကို NUGC ကိုပေးဆောင်မှာဖြစ်ပါတယ်အဲ့ဒီတရားစာတအခွန်ငွေထက်ကကျန်ရှိတဲ့80ရာခိုင်နှုန်းထက်က30ရာခိုင်နှုန်းကိုကလေးမျိုးနယ်ပအဖကစီမံသုံးစွဲခွင့်ရမှာဖြစ်ပြီးကျန်တဲ့40ရာခိုင်နှုန်းကိုပကဖတွေကကာကွယ်ရေးအတွက်သုံးစွဲရမှာဖြစ်တယ်လို့သတ်မှတ်ထားပါတယ်အရင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD အစိုးရလက်ထက်ကအခွန်ပေးဆောင်ထားပြီးတက်တမ်းမကုန်သေးတဲ့လုပ်ငန်းရှင်တွေကလည်းသူတို့စီကိုထပ်မံပေးဆောင်ရမှာဖြစ်တယ်လို့ KTPP ရဲ့ပြန်ကြားရေးတာဝန်ရှိသူကဆက်ပြောပါတယ်။ပစ္စည်းပေါ်မှာမူတည်ရပါဗျ။ဒီစီကအပေါ်မှာစီဗီရတာနဲ့ဆိုမတူဟိုတရားသားတွေကကြောက်မိသူတို့အရင်နဲ့လို့အဲရာဘူးကြတရားတွေမှာပါသွားတာပေါ့။အဲဒီဘုဒီတာသူရင်မျိုးကြတော့ဒီဟိုတဲ့မှာစီဗီနဲ့မှာပါသွားတာပေါ့။အဲတော့ပစ္စည်းတစ်ခုချင်းစီအလိုက်လဲအဲတတ်မှတ်ကြတော့အရန်ခဲ့ပါတယ်အဲဥပမာတစ်ခုပေါ့နော်ဒီအဲကြောင်မီးဆိုရင်ဒီကျွန်တော်ဘက်ဒီအလို့သားညီညီဒီအန်အန်ဒီအစိုးရတစ်ချက်ပေါ့နော်အဲဒီတော့ဒီ license ဆောင်ထားပြီးတော့တတ်မှတ်ကုန်သေးတဲ့ဟာတွေဆိုရင်ဒီကြောင်မီးတစ်ထောင်2000ခွဲပေါ့အဲဒါမှမဟုတ်ဒီအန်အန်ဒီအန်အန်ဒီအစိုးရလက်ထက်မှာဒီတတ်မှတ်ကုန်သွားပြီးစစ်ကောင်ရောက်မှာတတ်တိုးထားဆိုရင်တစ်ထောင်2000ခွဲပေါ့အဲဒါမှမဟုတ်အတန်ပိုတယ်ပို့ထုတ်တယ်အဲ့လိုမျိုးဆိုတော့ဒေတာဝန်9000ပေါ့အဲ့လိုမျိုးတက်မှတ်တာကလေးမျိုးနယ်ပအဖရဲ့အခွန်ကောက်ခံမှုဟာ2022ခုနှစ်ကတည်းကဖြစ်ပြီးအခုဒုတိယအကြိမ်မှပဲ NUG ရဲ့လမ်းညွှန်မှုနဲ့စနစ်တကျကောက်ခံတဲ့ပုံစံမျိုးကိုပြောင်းလဲကျင့်သုံးတာဖြစ်တယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။